ဒီစမရောက်တော့မယ်ဆိုလို့ရှိရင်ပါဇက်ထဲမှာအရင်ထွက်တာဟယ်လိုဟယ်လိုဟယ်လိုဒီစမရဲ့အဲ့ဒီဟာလေးကိုအရင်ဆုံးမှတော့ကောင်းထဲမှာပေါ်ရဲ့အဲ့တော့ဟယ်လိုဟယ်လိုဟယ်လိုဒီစမရဲ့နာနာခင်ကောင်းနေနေရှိတယ်နေရာမှာနေရတာကိုပြောရလဲပို့ပြီးတော့တပေါ်ကြရတယ်အေးအစီအစဉ်နဲ့နေလို့ကောင်းမယ်အဲ့လိုမျိုးနေရာကိုနေရအခြေတဲ့ပြောကြပြီးမှာနေရတာတော့တောင်းကြည့်ပြရအောင်ကိုရင်ပါလိမ
ဒီဇင်ဘာရောက်တော့မယ်ဆိုရင်အမြဲတမ်းပေါ့နော် Hello ဒီဇင်ဘာတချင်ကိုပဲပြင်းမြင်နေတော်တော်များများလည်းပြုံးဝသိရသူတွေတော်တော်များများလည်းပြုံးဝတွေ့လို့ရှိရင် Hello ဒီဇင်ဘာလို့ပဲခေါ်ရတာများတယ်သူဆိုရဲသူဆိုပြီးတော့ပေါ့နော်အဲပြုံးရဲ့နာမည်ထက်အဲ့တော့ဒီဇင်ဘာရောက်တိုင်း Hello ဒီဇင်ဘာတချင်လေးကိုတတိယဖြစ်တယ်ပြီးတော့ Hello ဒီဇင်ဘာကိုအဲဒီဇင်ဘာကိုရောက်တဲ့ခါတိုင်းခေါင်းထဲမှာတွေးဖြစ်တာ album ထုတ်ဖို့ပေါ့နော်ဟုတ်လဲဆိုဒီ Hello ဒီဇင်ဘာလည်းထွက်လာကြပြီးတော့အဲတော်တော်များများပြုံးရဲ့အဲပရိသတ်တွေတော်တော်များများကြတော့ဒီဇင်ဘာမှာခွေကိုထုတ်စေချင်တယ်ပေါ့နော်ဘာလို့လဲဆိုတော့ဒီဇင်ဘာနဲ့လိုက်အောင်တချင်းလေးလည်းပအောင်ဆိုပြီးတော့အဲအခုတော့ covid ကာလမှာမလို့ album ထုတ်ဖို့တော့တော်တော်လုပ်နေရပါတယ်လို့ဟုတ်ဒီချင်းလေးတည်းကညီမလေးအကြိုက်ဆုံးအဲဟိုဟာနေရာလေးတွေဆိုခေနေရာလေးပြုံးလဲဟုတ်အဲအကုန်လုံးကြိုက်တယ်ပေါ့နော်အမေဒီဇင်ဘာရောက်တော့မယ်ဆိုလို့ရှိရင်ပါဇက်ထဲမှာအရင်ထွက်တာ Hello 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 ဒီဇင်ဘာရဲ့အဲ့ဒီဟာလေးကိုအရင်ဆုံးပေါ့နော်ခေါင်းထဲမှာပေါ်တယ်အဲ့တော့အဲ့စာကြောင်းလေးကိုကကြတော့အမြဲတမ်းပေါ့နော်ဘယ်နားတော့သွားဒီဇင်ဘာရောက်တော့မယ်ဆိုတော့အဲ့စာကြောင်းကအရင်ပေါ်လာတယ်အဲ့တော့အဲ့စာကြောင်းလေးကိုအရင်ကြိုက်တယ်ပေါ့နော်တန်ကြန်တဲ့အပိုက်တွေလည်းကြိုက်တယ်ဒါပေမဲ့ခေါင်းထဲမှာအမြဲတမ်းပေါ်လာဆိုရင်တော့အဲ့ Hello ဒီဇင်ဘာဆိုတဲ့အစာလေးကိုအမြဲတမ်းပေါ်Hello, hello, hello, these are my yeah. Hello, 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 these are my yeah. Then I can't mind. Sound like you're going to be on my own. My jump, my jump, my jump, my jump.ဒီကမှာအဲလာလာဝတ်လောက်မှာကြောင်းပိတ်တာဆိုတော့အဲပထမဆက်စချင်းရက်တည်ဆိုလို့ရှိရင်ကြောင်းသွားတယ်ကြောင်းသွားလို့ရှိရင်ကားနဲ့သွားတဲ့ခါကျရင်အဲငုံလေးကြီးတယ်မြူလေးကြီးတယ်အဲဟယ်လိုဒီဇင်မာနဲ့ဟယ်လိုဒီဇင်မာတခြင်းလေးဖွင့်ထားလို့ရှိရင်ပို့ပြီးရောပေါ့နော်အဲငင်းငိမ့်လေးနဲ့သွားလို့ကောင်းတယ်အဲဒီဇင်မာလာဝတ်တွေပါကြောင်းပိတ်တဲ့ခါကျလို့ရှိရင်ချိုးပွဲရှိလို့ရှိရင်ဟယ်လိုဒီဇင်မာဆိုရတဲ့ခါဆိုရင်ပို့ပြီးရလဲမုန်နယ်ဆိုလို့ကောင်းနေရှင်ဟုတ်ဟုတ်ကဲ့ပါပါလေးတောင်ကြီးမှာဆိုရင်ရောအဲကိုအဲ့လိုတောင်ကြီးသူလေးဖြစ်ရတာဟိုဘယ်လိုမျိုးဂုံယူလဲပေါ့ဟုတ်အဲဂုံယူပါတယ်ဘာလို့လဲဆိုတော့အဲ့လိုပေါ့နော်မျိုးကြီးပြကြီးမှာမဟုတ်ပဲねအဲ့လိုတောင်ထဲနေရှိရနေရာမှာနေရတာကိုပြုံးရလဲပို့ပြီးရသဘောကျရတယ်ပြီးတော့ဒီဘက်မှာအဲ့လိုပေါ့နော်ကားကြက်တာတွေဘာတွေလဲမရှိဘူးပူရာတွေဘာတွေလဲအဲ့လောက်အရင်ပူတဲ့နေရာမှာလဲမပါဘူးအဲအေးစီစီနဲ့နေလို့ကောင်းတယ်အဲ့လိုမျိုးနေရာကိုနေရကြိုက်တဲ့အတွက်ကြောင့်ဒီမှာနေရတာတောင်ကြီးပြဖြစ်ရတော့ဂုဏ်ယူပါတယ်ရှင်အဲတောင်ကြီးမှာအများနဲ့တွားပြစ်တာဆိုလို့ရှိရင်ရွှေဖုံးပွင့်နဲ့အဲဆူလာမုနီပေါ့နော်ဖရာကိုအများဆုံးတွားဖြစ်တာများပါတယ်။အဲ့လိုဆိုတော့ရွှေဖုံးပွင့်မှာဆိုရင်ကြတော့ရွှေဖုံးပွင့်ကနေလမ်းကြည့်လိုက်လို့ရှိရင်တောင်ကြီးမြို့တစ်မြို့လုံးမြင်ရတယ်။အဲ့ဒီအတွက်ကြောင့်မလို့အင်းလေးကကြတော့အဲအငြင်းန်းတော့မတွားဖြစ်ဘူး။ဒါပေမဲ့ဧည့်သည်တွေလာတယ်။တကယ်လို့အမျိုးတွေလာတယ်ဆိုလို့ရှိရင်တွားဖြစ်တယ်။ကြောင်းပိတ်တဲ့ခါဆိုလို့ရှိရင်အဲ့တော့အင်းလေးအဲပြီးတော့အဲရွှေဖုံးဖွင့်ဆူလာမနီတာဖြစ်တွားရသဘောကျပါတယ်ပို့ပြီးတော့အခုကိုဗစ်မှာတော့ခီးဘယ်မှမတွားဖြစ်ဘူးပေါ့နော်အိမ်ထဲမှာပဲနေဖြစ်တယ်အိမ်ထဲမှာပဲစားလိုက်တောက်လိုက်အဲလှုပ်ချင်တာလေးလှုပ်လိုက်အမှုပညာနဲ့ပတ်သက်တာလေးလှုပ်လိုက်ပြီးပြီးချိလိုက်အဲကြောင်းနဲ့ပတ်သက်တဲ့ဟာလေးအဲလှုပ်ပြလိုက်နဲ့အဲအဲ့လိုပဲတနေ့တာကုံသွားတာပေါ့နော်တခါလေဆိုတိအောင်ပြီးလိုက်ရောအရင်မြင်လို့အချိန်ကြီးကအဲပြီးတော့ဒီဘက်မှာကျတော့အခုဆိုရင်ပြောလို့ဒီတောင်ကြီးဘက်မှာလည်းလူနာတွေကလည်းများလာပြီအဲ့ဒါကြောင့်မလို့အလုံးလည်းအိမ်ထဲမှာပဲနေစီခြင်းနဲ့ပေါ့ဟုတ်ကဲ့ဟုတ်ကဲ့ပါကျုံအဲ့ကျောင်းကြတော့အခုကဟိုဘယ်ဘလောက်ဖြစ်သွားပြီလဲမလီဒါလေးလည်းချက်ပြန်ပြောပါအခုကကျတော့ကျောင်းကညာပြောတာဒီတက္ကသိုလ်ဝင်ခွင့်ကိုရှောက်ဖို့အတွက်ကိုပြောတာပြင်ဆင်နေတာဖြစ်ပါတယ်ဟုတ်ဟုတ်အခုလောလောဆယ်ကကျတော့အဲနုပညာလည်းတစ်ဖက်အဲကျောင်းဒီပညာရေးဘက်ကလည်းတစ်ဖက်ပေါ့နော်တကယ်လို့အဲဒီတက္ကသိုလ်တွေပါတက်ရတော့မှဆိုလို့ရှင်တော့ဒီအမှုပညာဘက်ကိုခဏနာပြီးတော့အဲပညာရေးဘက်ကိုအာယုံဆိုင်ရမှာပေါ့နော်ဒါပေမဲ့အဲ့ကြားထဲမှာအရင်အပြုလို့တော့အမှုပညာလေးလုပ်ပြမှာပါရှင့်ဟုတ်ဟုတ်အဲပြောရအောင်ပေါ့နော်အမှန်ငင်းညာ
လို bad comments တွေ negative comments တွေပေးရင် feedback တွေပေးပြန်လာလို့ရှိရင်ပြောင်းอ่ะဘာမှမဖြစ်ဘူးဗောနော်ဘာလို့လဲဆိုတော့တို့ကျေးဇူးလက်တင်တယ်အမားရရှိလို့ရှိရင်ပြောင်းอ่ะပြင်လို့ရတယ်ဗောနော်တကယ်လို့ဒီတိုင်းရိုးရိုးတက်တက်ဒီတိုင်းမပြောချင်လုံလို့ပြောရဆိုရင်လည်းပြောခွင့်ရှိပါတယ်ဘာလို့လဲဆိုတော့ဒါတို့လည်းတို့လိုလက်ခွင့်နဲ့ဗောနော်တို့ပြောပိုင်ခွင့်ရှိရယ်ဒါမဲ့ပြောင်းอ่ะကြတော့အဲ့လိုမျိုးတွေတွေ့လို့ရှိရင်ဒီခါလေးကြရင် comment တွေပါတယ်မြင်လို့ရှိရင်တော့ love react တော့ပေးလိုက်တယ်ဘာလို့လဲဆိုတော့တို့ရဲ့အဲ့ feedback ကိုကိုကပြန်လက်ခံပါတယ်ပေါ့အဲ့လိုမျိုးအနေနဲ့ပြန်ပြီးတော့ပြီးဖြစ်တယ်ပြောင်းသွားပြီးတော့အဲ့လိုမျိုး negative တွေဘာတွေပြောလို့စိတ်တက်ကြရတဲ့နေရာတော့မပါဘူးအဲ့ဒါတွေကိုဖတ်လိုက်တယ်ဖတ်ပြီးသွားလို့ရှင်တော့ပြီးသွားပြီးအဲတင်ယူစရာရှိတော့တင်ယူလိုက်တယ်ပြီးလို့ရှင်ဆက်လုပ်စရာရှိရလုပ်လိုက်တယ်ပေါ့နော်ဘာလို့လဲဆိုတော့အဲ့လိုမျိုးပြောတာများလာလေကိုကျိုးကိုစိတ်ကပို့ပြီးတော့စူးစမ်းခြင်းစိတ်လည်းရှိလာတယ်ပြီးတော့ပို့ပြီးတော့လည်းပီတိဖြစ်တယ်ပေါ့နော်ငါစူးစမ်းလိုတော့ရှိလာပြီဆိုပြီးတော့အဲ့လိုမျိုးဖြစ်ပါတယ်ခင်ဗျဟုတ် instrument နဲ့ပတ်သက်လို့ရှိရင်ဘာတွေလေ့လာပြနေလဲဘာတွေတီးတက်ပါကြီးလဲဟုတ်အဲ instrument နဲ့ပတ်သက်လို့ရှိရင်ညာပြောင်းအောင်ကူဂီတာပေါ့နော်ဂီတာကိုလည်းဆက်ပြီးတော့လေ့လာနေရပြီးတော့ piano ပေါ့နော် piano keyboard ဘက်ကိုနည်းနည်းလေ့လာနေရပြီးလို့ရှိရင် music နဲ့ပတ်သက်တဲ့ဟာလေးကိုလေ့လာပြနေပါတယ်ခင်ဗျဟုတ်ဟုတ်ကဲ့ပါအဲပြောင်းပေါ့နော်မန္တလေးညာပြောင်းမွေးနေမှာတင်မို့အဲစေကူထားတဲ့တခြင်းတွေရှိပါတယ်အဲ့ဒီအားကြောင့်ပြုံးကိုယ် rap ကိုရေးထားပါတော့အဲတခြင်းနာမည်ကတော့ your song လို့ဖြစ်ပါတယ်အဲ့ဒီကိုပြုံး chorus လေးပဲပြီးရလိုက်ပြီဟုတ် chorus လေးဆက်ရအောင်မယ်ယုံနိုင်မှုဆိုရင်ဒါပြည့်စက်ကိုနောက်ဆုံးပေါ့နော်နှုတ်ဆက်ပေးပါအောင်အခုလဲဒါဒီချင်းလေးလီးတာရင် future ဆိုတဲ့ချင်းလေးဒါထွက်ထားတယ်ပေါ့နော်ဆိုတော့ဒါဟုတ်ကဲ့ပါ MCU ကြီးရှိနေကြပါများအားလုံးကိုကျေးဇူးများကြီးတင်ပါတယ်အခုပြောရင် interview လေးကိုကြည့်ရှုပေးရတဲ့ကြောင့်ပေါ့နော်ပြီးတော့ covid ကာလမှာဖြစ်တဲ့အတွက်ကြောင့်မလို့အားလုံးကိုအတက်နိုင်ဆုံးအိမ်ထဲမှာပဲနေစီတင်ပါတယ်အမြဲတမ်းပေါ့နော်ကိုလက်တန်ရှင်းအောင်လုပ်ပါစီပြီးပါပြီးရင်အပြင်သွားလို့ရှိရင်လည်းmax လေးအုပ်ပေးပါပေါ့နော်အဲနောက်ဆုံးအနေနဲ့ပြောရဲအခု leader and future ဆိုတဲ့တခြင်းလေးဖတ်ထားပါတယ်ဒါအခု chair energy ဘက်ကနေလည်းတင်ထားပါတယ်ရှင် no leak for democracy ဒီ wish အဲ site page မှာတွားပြီးတော့ကြည့်ရှုနိုင်ပါတယ်ပြောရဲ account မှာလည်း share ထားရှိပါတယ်ရှင်အဲ့တော့ leader and future တခြင်းလေးကိုနားဆင်ပြီးတော့လည်းပြောဝေဖန်ပေးကြပါအောင်အားပေးကြပါအောင်ပါတယ်ရှင်